အလုံးမင်ကပါ UK Messie ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါစေရင်စားဆရာနောက်ဆုံးရအကစားအသင်းအကြောင်းတစ်ခုပြောပြချင်နေတယ်။အဲ့ဒါကဘာလဲဆိုတော့ဘာစီနားအသင်းကသူတို့ရဲ့နယ်မကျော်အသင်းကောင်းဆောင်တိုက်စစ်မှူးလီယိုမက်ဆီကိုဒါစာချုပ်တိချုပ်စုဖို့နီးစပ်နေပြီလို့ဖော်ပြလာပါတယ်။ဒါ33နှစ်ွယ်ရှိတဲ့အာဂျင်တီးနားစူပါစတာကဘာစီနားရဲ့ယာတိကိုလ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာပါ။ဒါပေမဲ့လည်းဘာစီနားအသင်းဘက်က သူရဲ့စူပါစတာကိုအသင်းမှာဆက်ရှိဖို့ ਨੇ ဒါဒီအသင်းကိုဆက်ဥဆောင်သွားဖို့အတွက်အချိန်ချင်းချိုးပတ်မှုကနှိဆက်တော့မယ်လို့ဆိုလိုက်တယ်ဒါဘာစီလိုနာရဲ့ဥက္ခရာဖြစ်တဲ့ဒါဝန်လာပိုတာကမက်ဆီကိုအသင်းမှာဆက်ထားဖို့သူတပြင်းနောက်ထပ်၃နှစ်စာချုပ်နဲ့ကာလန်တာဘီဖြစ်တယ်ဆိုပြီးတော့ ESP ရဲ့တရင်ဌာနမှာအတ္တီပူပေါ်ပြထားတယ်။ဆိုတော့ဘာစီလိုနာဘက်ကကြီးတဲ့အခါမှာယူရို10.2ဘီလီယံအကျွေးတည်နေတယ်။ဒါသူတို့ရဲ့အကျွေးတွေကိုလာမယ့်ဂျွန်လအတွင်းမှာအနည်းဆုံးယူရို300အရင်ဆက်ရမှာ။ပြီးရင်လာမယ့်ယာတီမှာဘာစီလိုနာအသင်းဟာစပိန်ဘောလုံးလောကရဲ့လောကလာစားကမ်းတပ်မှုအရာ သူတို့အသင်းအနေနဲ့လောက်ခလာဆာရှောချမှုအများကြီးလုပ်ရမယ့်အခြေလာဆာလေအများကြီးကိုသူတို့ဘက်ကထိမ့်သိမ်းရမယ်ဒီချိန်ထဲမှာပဲမက်ဆီကိုလည်းစာချုပ်တိချုပ်ရမယ့်အခြေအသင်းဟာအများကြီးပြင်ဆင်ပြောင်းလဲမှုရှိရမယ်ဒီနေရာမှာဘာစီလိုနာဥခရာလာပိုဒါက သူဩခရယာဒူရတဲ့အခါမှာနံပါတ်1သူရဲ့အကြီးကလော့ဆောင်မှုဟာမက်စီအသင်းမှာဆက်ရှိရေးဆိုတော့သူစရောက်ပြီးတဲ့အချိန်မှာဘာစီနားဟာဒီကန်ကောင်းမှုတွေစရောက်တဲ့ပေပြောမလားဘာစီနားအသင်းကဒီအောင်မြင်မှုလမ်းကြောင်းပေါ်ကိုရောက်လာတဲ့သူစပြီးတော့깟တွေတဲ့အချိန်ကစပြီးဘာစီနားဟာတောက်လျှောက်ရလက်တဲ့ကောင်းရင်းကလက်ရှိမှာလည်းတော်တော်လေးအခြေအနေကောင်းနေလာလီဂါဖလားအတွက်လည်းမျှော်လင့်ချက်ရှိတယ်။တစ်ဖက်မှာကိုပါဒေရီကိုလည်းချန်ပီယံဖြစ်ထားတဲ့အခြေ၊လာဘိုတာဟာ အပြင်းကိုလမ်းကြောင်းမှန်ပေါ်တိောက်နိုင်တဲ့အပိုင်းမှာဒါအလုံးလက်ခံထားတဲ့အတိုင်းချီးကျူးစရာဖြစ်တယ်ဒါပေမဲ့လည်းအကျိုးတိတိတမ2ဘီလီယံတည်နေတဲ့အကျိုးကိုသူတို့အနေနဲ့ရှင်းရမယ်ဘာစီလိုနာကအောင်မြင်ခဲ့တဲ့အချိန်တုန်းကတောင်မှသူတို့အသင်းကလာလီဂါမှာရှိတဲ့အထူးသဖြင့်စပိန်မှာရှိတဲ့နမည်ကြီးဘန်ဒီကတ်တလန်မှာရှိတဲ့ဘန်တွေကနေသူတို့ကငွေချီးပြီးတော့သူတို့ငွေလှည့်သုံးတာဒီစနစ်ကိုသွားတယ်အခုကိုဗစ်ဖြစ်လို့ပန်ဒေမစ်ကြီးဖြစ်တဲ့အခါမှာငွေတွေမဆုံးနိုင်ဘူးငွေတွေဝင်ဝင်ရော့သွားတဲ့အခါမှာ အဲ့ဒီဘန်ဒိုးတွေကထထက်တက်သွားတဲ့အခါမှာဘန်အဒိုးအတွက်အတိုးချီရမယ်အချွေးအချွေးတွေကိုချီရမယ်အတိုးပေးစရာမရှိတဲ့အခါမှာပတ်စံပေးရတဲ့တွေကတပြေးပြေးနီးစက်လာတယ်ပေးရမယ်ပေးမှန်ဂျူဒိတ်တွေနီးလာတဲ့အခြေဒါဂျွန်လာမှာပဲယူရို300တူလို့ဆက်ရပြီ အခုလုံးဝခြေတိတို့မှာအန်ဆာမရှိသေးဘူးဒီလိုအချိန်မှာချန်ပီယံလိပြိုင်ပွဲကအစိုးကြီးထွက်သွားတဲ့အချိန်တစ်ဖက်မှာလေစူပါလိကိုတို့ဘက်ကအားခေထားရင်ကမထင်မှတ်ပေးတဲ့ရမက်ထရစ်အသင်းနဲ့တို့တသိန်းတာကြံတော့တဲ့အချိန်မှာစူပါလိရှိကနေလဲတို့ညှော်လိုက်ရမှဝင်မရဘူးဒါပေမဲ့လဲကျွန်တော်တို့သိထားတဲ့ report တစ်ခုຢာပါလဲဆိုတော့ Man Do Di Po Di Po report ဒီ La Liga သတင်းတာတစောင်းရအဆူရစူပါလိဝင်ရောက်ရှင်းပြနိုင်မှုသဘောတူထားတဲ့အသင်း၁31တင်းကိုဒါ စူပါလိတာဝန်ရှိသူတွေအပြင်စူပါလိဥက္ကရာဖြစ်တဲ့ရမ်မထွေးရဲ့ဖ ොර န်တီနိုပီရက်စ်နဲ့တခြားအသင်းတာဝန်ရှိတဲ့အက်ဂနယ်ဒီရဲ့ဂျိုးဂျေးဂလီဇာရဲ့ဒါဒီလူတွေအားလုံးရဲ့ဥဆောင်မှုမှာစူပါလိဝင်တဲ့အသင်းတွေကိုယူရိုတန်း300အစရရမယ်ဆိုတဲ့သဘောတူညီမှုထည့်ထားတယ်ယူရိုတန်း300အပြင်စူဂျီငွေတွေရုတ်တရက်နေပေါန်းလိုက်ရင်တစ်နှစ်ကိုယူရို300နဲ့500ချရမယ်ဆိုတဲ့ agreement အပြင်တကယ်လို့များစူပါလိကထွက်ရင်ဆာဂျုတ်ရော်ဂျီပါဆာဂျုတ်ဖြတ်သိမ်းကြရ ယောဂျီစာဂျုတ်ဖြတ်သိမ်းချင်ရယူရိုတန်း300ပြန်ပေးရမယ်ဆိုတဲ့အချက်ကိုလေထည့်ထားတယ်ဒီအတွက်ကြောင့်ရီမက်ထရစ်နဲ့ဘာဆူနာကစူပါလိမှာစတိတ်ဖြစ်နေတဲ့အချိန်တစ်ဖက်ကပရီးမီးယားလိ6သိန်းထွက်သွားတော့အဲ့6သိန်းကရောစူပါလိနဲ့သဘောတူထားတဲ့ယူရိုတန်း300ကိုသူတို့ပေးရမှာလားဘလို့ပုံစံပေးရမလဲဒါဒါကြောင့်ရီမက်ထရစ်ကခုနစူပါလိမှာဝင်ထားတဲ့အသေးနေရှိကနေသူတို့ဘက်ကဒါသူတို့ယောဂျီစာဂျုတ်ယောဂျီစာဂျုတ်ရပက်ပတ်စံတင်ရမှာကိုတိတဲ့အတွက်ကြောင့် fronidi no pires ko tapat ka laboratory ma twat da la soe me ko ni shi de di ha ka barcelona twat ma the ma bae ne pat san ya nai ne lan chang to khu phet la nai lo barcelona atin bak ka le nuya di ma tacho shin thau me ka za ma di shi de aku lolaw se messi ko thuru ka 33 ని ရှိပြီဖြစ်ပေမဲ့နောက်ထပ်အချိန်မှာ3 ని ထပ်ထားပြီးတော့အတက်36 ని ကျော်9 ని 20ရှိစီခြင်း ਨੇ မက်ဆီကိုတိုင်ကတစ်နစ်ကိုယူရို300လောက်ရတယ်ဘာစီနားအသင်းဘက်ကအခုမက်ဆီ ਨੇ ဒါဘာစီနားအားကြားမှာစာချုပ်တိချုပ်ဖို့အစွမ်းကိုလုပ်တဲ့ခေတ်မက်ဆီရဲ့အဖေဖြစ်တဲ့ဟူကေမက်ဆီ ਨੇ အဆွေးနွေးမှုကအောင်မြင်မှုနီးစပ်နေပြီဒါ report အရမက်ဆီဟာဘာစီနားကို ဆုံးควาပြီးတော့အခြားအသိအတင်းတသိကိုပြောင်းရွှေ့ဖို့ဆိုတာထက်လက်ရှိ young generation အသိကိုသူဥဆောင်သွ ्वा ချင်နေဆိုပြီးတော့လေသူ့ရဲ့နိစက်ရအတိုင်းဝတ်နေကလည်းဖော်ပြထားတဲ့အဓိကက Manchesa City က Leo Messi ကိုခေါ်ဖို့ဆိုတာထက်လာမယ့်ယာတီမှာဟာလန်အပါဝင်လူငယ်ကစားမားတွေနဲ့အသင်းကိုပြောင်းလဲတည်ဆောက်ဖို့ goal ဦးစားပေးနိုင်တဲ့အတွက်ချောင်း Messi ရဲ့စိတ်ဝင်စားမှုနေလာတဲ့အချိန် Paris Saint-Germain တသိန်းတဲကပဲခေါ်ဖို့လှုပ်တဲ့အချိန်မှာ PSG ကလည်း Kylian Mbappé နဲ့ Neymar ကိုထိန်းနိုင်ဖို့အရင်ကြိုးစားနေရတဲ့အတွက်သူတို့မှ Messi ကိုခေါ်ဖို့ကဒုတိယဦးစားပေးလို့ဖြစ်တယ်တကယ်လို့ Messi ဒါရောက်မယ်ဆိုရင်တီချာဘော့ဝေတာတော့ရှိမယ်ဒါပေမဲ့လည်း ဒီနံပါတ်1ဦးစားပေးပုံစံမျိုးဖြစ် PSG ဘက်ကလည်းသူရဲ့အတီထားကမခန့်နေတယ်သူရဲ့ Uti Gen နံပါတ်1က Mbappé ဆက်ရှိဖို့ Neymar စာချုပ်တိချုပ်ဖို့ဒီနှစ်ခွကနံပါတ်1ပြီးတော့မှ Messi ကနံပါတ်3ပုံစံဖြစ်နေတယ်ဒီအတွက်ကြောင့် Man City ကလည်းသူရဲ့ဦးစားပေးမှာဒီ Agüero ထွက်သွားမှာဖြစ်တဲ့ကြောင့်သူနေရာမှာအစားထိုးမဲ့တိုက်စစ်မှုသူတို့အခုကြည့်နေတာက Lautaro Martinez ကဒါတစ်ဖက်က Haaland လိုတိုက်စစ်မှုအပြင် Harvey Keane လိုကစားသမားမျိုးကိုခေါ်ခြင်းတော့ဒါ Leo Messi ရဲ့အပြောင်းအရွှေ့မှာမခေါ်လဲဖြစ်ပါれဆိုတဲ့ ที่อตันปิองลาในเฉินนี้ชื่อคําว่าบาร์เซโลนาบักกาเมสซี่ကိုထိမ့်ထိမ့်နိုင်ပို့တော်တော်လေးကိုချိန်ညှစ်နေတယ်เมสซี่ဘက်ကတခုပဲရှိတာบาร์เซโลนาရဲ့ဒါယာယီဥက္ခရပြစ်ဆောင်ရဲ့ကဲကာလိုเทสเก็ตကဘာပြောလဲဆိုတော့เมสซี่နေเนี่ยအသိမ်းမှာဆက်ရှိခြင်းယင်းလက်ရှိရနေတဲ့လုခလာစာရဲ့ဒါစာချုပ်ရှို့อยู่ပြီးတော့တစ်นิดကို နာ30ပြည့်ပြတန်း30ပြည့်ရှိုးอยู่ပဲတနစ်ကိုယူရို309000လောက်နဲ့ပဲတော့နှစ်တန်းတိုးတင်တယ်လို့သူတို့ဘက်ကတိုက်တွမှုတွေရှိခဲ့တယ်လို့ပြောထားတယ်ဒါအခုလောလောဆယ်မှာဘာစီလိုနာဘက်ကတစ်ချက်ခုံနှစ်ချက်ပြတ်အနေနဲ့မက်ဆီကိုစာချိုးချုပ်ဆိုနိုင်ရင်သူတို့အနေနဲ့လစ်လက်သွားတဲ့လူဝစ်ဆွာရက်စင်ကအစားထိုးနိုင်မယ့်အခွင့်အရေးတစ်ခုရနိုင်တယ်အဲ့ဒါကဘာလဲဆိုတော့မန်ချက်စတာစီးတီရဲ့တိုက်စစ်မှူးစာဂျူးအကွဲလိုပဲအကွဲတို့ကိုဘာစီလိုနာကနှစ်နှစ်စာချုပ်နဲ့ကမ်းလန်းထားတယ်33ရက်ရှိတယ်မက်ဆီရဲ့လက်ဝဲစီအဖင်းဖို့အရန် close ဖြစ်သူဖြစ်တဲ့အတွက် အကွဲရိုးကိုတိုင်းကလေမက်ဆီဆက်ရှိရေငါလာမယ်မက်ဆီမရှိရင်တော့မလာဘူး။ဘာဆူနာကလေမက်ဆီကိုဆက်ပြီးထိမ့်သိမ့်နိုင်မဲ့တန်တန်းတိုးနိုင်ခဲ့ရင်အကွဲရိုးကိုနှစ်နှစ်စာချိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်။လုကာလာစာကတစ်နှစ်ကိုသူတောင်းဆိုထားတာကယူရို73သန်းနဲ့55သန်းချာဆိုပြီးမြေသူတို့ဘက်ကညှိနှိုင်းမှုရယူရို70သန်းလောက်နဲ့လျှစ်လာနိုင်တော့ဒါဆာဂျီယိုအကွဲရိုးကိုလေသူရနိုင်နေ။မက်ဆီကိုလည်းဆက်ထိမ့်တာမို့ဆိုရင်သူတို့ဘက်ကလေတစ်ချက်ကုန်းနှစ်ချက်ဖြစ်သွားမယ်။ တာဂိုဒါမက်ဆီကိုစာချုပ်ချုပ်ဆိုဖို့အတွက်လာပိုဒါကအရန်လူတာဒါကြောင့် ESPN ကဖော်ပြကြရဘာစီနားက၃နှစ်စာချုပ်ကိုကမ်းလှမ်းလိုက်ပြီးမက်ဆီအနေနဲ့အသေးမှရှိတဲ့အခါမှာအခုလူငယ်ကစားမတွေကိုပြောင်းကြည့်တော့ဒါသူတို့ရဲ့အဓိကကစားမတွေကအန်ထရန့်ဂရီစမန်ရေတဖက်ကဖလစ်ကတီညိုရေ ဒီဆမ်ဝဲဦးတီတီအပါဝင်ကစားမအချို့ကိုသူတို့ရောင်းထုတ်ဖို့ရှိပြီမဲလေကျန်တဲ့လူငယ်ကစားမတွေ ਨੇ အသေးကိုဆက်သွာနိုင်နေလက်ရှိဘာစီလိုနာအသင်းမှာကြီးလိုက်ပြဂိုးသမားမန်ထရီတက်စီက28နှစ်29နှစ်เทရှိတယ်ဒါမဲ့ခန်စီပိုင်းကဘယ်နောက်ခံလူဂျိုဒီယာပါတယောက်ပဲ32နှစ်အဲ့နေရာမှာဆန်တာဖက်ပြေးကစားတဲ့ဒီ PK က33ဆိုပြီးကလီမင်လောင်းလက်က25ပြီးတော့မှအာရူဟိုက22မင်းကင်းစာက22တစ်ချိန်ထဲမှာပဲသူတို့ဘက်ကဒါ Franky DeAngelo ကိုလည်း Sanbad ကစားလိုက်ရတယ်သူလည်း27ရှိတဲ့ချိန်မှာဟိုဘက်က Sajjinio Des ကလည်း27၊ Kuwait မှာ Elesh Moriba ကအသက်20တစ်ဖက်မှာဒီ Ansu Fati ကလည်း19ပဲရှိသေးတဲ့ Patry နဲ့ Janne Ricky Bush ဒီလူငယ်ကစားမားတွေအားလုံးဝင့်ညံ့ထားတဲ့အဖြစ်အသိခေါ်ထားတဲ့တွေက Trin Kao ကလည်း27ပဲရှိသေးတယ်ဆိုတော့အဲ့ကစားမားတွေမှာ Dembele က23ဆိုတော့ Persona Think လူငယ်ကစားမားတွေအားလုံးဝင့်ညံ့ထားပြီးတော့အတွေ့အကြုံရှိတဲ့တွေကဒီခုနပြောတဲ့ဒါ ဒီစာဂျူအခွေးတို့လို့ခစားမမျိုးကိုအထောင်ထားလိုက်မြဲဆိုရင်အသိန်းဟာအကောင်းဆုံးအသိန်းတသိန်းတိဆောက်နိုင်တဲ့အတွဲကြောင်းဒါလာဘိုတာ古代ကဒါမထင်မှတ်ပဲနဲ့ဘာဆိုနာရဲ့ generation တခုကိုအပြစ်ပြန်လဲတိစားဖို့တွဲအူဆောင်သူဖြစ်မက်ဆီကိုဆက်ရှိကြခြင်း ਨੇ သူမက်ဆီဘက်ကပြောင်းကြည့်တဲ့ခါမှာဘူစကက်ဟာပုံမှန်အားဖြင့်ကြာသွားနိုင်တဲ့အခြေအနေမျိုးရှိပေမဲ့သူကိုဝင်းရံကစားတဲ့ကစားမားတွေကိုကြီးတဲ့ခါမှာအသက်ငယ်တဲ့ကစားမားတွေဖြစ်တော့သူတိတ်ပြီးတော့ ground ကို cover လုပ်စရာမလိုတော့အေးအေးဆေးဆေး defense မှာကစားလို့ရတော့ဒီနေ့ယာဉ်မှာဘူစကက်ခြေစွမ်းတော်တော်လေးတိုးတက်လာတယ်။ဒီကြားထဲမှာနောက်တန်းကအားကိုရတဲ့မင်ဒင်စာရဲဆာဂျီနိုဒက်ရဲအာရိုရဲ၃ယောက်အပြင်တစ်ဖက်ကဘာစီလိုနာအသင်းဘက်ကဒီဆာဂျီရိုဘတ်လိုအတွေ့အကြုံရှိတဲ့ကစားမား ဒီ Gerard Pique လို့ခေါ်တဲ့အပြင်းတခြားလိုအပ်တဲ့ဝါရင့်ကစားသမားတွေပေါင်းဆက်တဲ့အခါမှာဘာစီလိုနာတို့တော်တော်လေးကိုအချီနေကောင်းနေတော့ဒါ Messi ကို၃နှစ်စာချုပ်နေလက်ခံနိုင်မယ့်ရှိတယ်ဆိုတဲ့အချက်ကိုသူတို့သိထားတယ် Messi ကလည်းဒါဟိုတနေ့က Copa တဲ့ရေပလာဘောလုံးပွဲမှာစူဖလာကိုင်မြောက်ပြီးတဲ့ခါမှာသူ့အပေါ်မှာယုံကြည်မှုတွေခြေစွမ်းပြမှုတွေပျော်ရွှင်မှုတွေအများကြီးတွေးကြရတယ်လို့အခုဒီနေ့ယာစီတွဲမှာလေမက်ဆီဟာလာလီဂါမှာရောဥရောပလိပြိုင်ပွဲတွေမှာပါတရာတီတွဲမှာအတွင်းကု25ကိုနဲ့အထက်73ယာစီဇက်တိုက်တွင်းနဲ့ပထမဆုံးကစားမခရစ်စတီယာနိုရိုနာဒိုကလည်း73ယာစီတွင်းပေမဲ့သူကတရာတီကခြားပြီးတွင်းတာနှစ်ထောက်ခုနှစ်ထောက်ရှစ်မှာတွင်းပြီးနှစ်ထောက်ရှစ်နှစ်ထောက်ကိုမှာမတွင်းလို့ စတိုင်ဖို့ပဲပဲလေသူလဲ73ညာတီသွင်းနဲ့မက်ဆီကတော့73ညာတီဆက်တိုက်သွင်းတယ်သူတို့နှစ်ယောက်ကစံချိန်ကောင်းမှုရှိတဲ့အခါမှာဘာစီလိုနာရဲ့လာပိုတာအတွက်စူပါလိချောက်သူတို့ငွေငွေရော့သွာနိုင်တယ်စူပါလိချောက်ငွေမရနိုင်ပင်ပဲအသင်းသစ်ကိုတိဆောက်တဲ့အခါသူတို့အများကြီးအခြေအနေကောင်းတော့မက်ဆီကို၃နှစ်စာချုပ်နဲ့ကမ်းလန်းနေတာမှန်ကန်နေဆိုတာကို ESPN ကအတည်ပြုထားတယ်မက်ဆီကလေအဲ့ဒီကမ်းလန်းမှုကိုလက်ခံသွားဖို့ရှိတယ်ဒီနေရာမှာလောက်ခလာစာကိုဒါဒီ ဒီဘလွေမမတခါလေးပြီးချေထားတဲ့အရေးကြပုံစံမျိုးနဲ့ပဲခွဲယူသွားမလားဆိုတဲ့အချက်ကိုသူတို့ဘက်ကဆွေးနွေးနေစေဖြစ်လို့ဘာစီလိုနာအနေနဲ့ကံကောင်းရင်အခုဆိုရင်အဲရစ်ဂါစီယာကိုသူတို့ဘက်ကအလွတ်ပြောင်းွှေ့ခြင်းနဲ့ရမယ်။အဲရစ်ဂါစီယာကလည်းအခုမှအသက်20ပဲရှိသေးတယ်။ဒါအပြင်မန်ဖီဒီပိုင်းကလည်း28နှစ်ရှိပြီ။ဒီကစားမကိုလည်းအလွတ်ပြောင်းွှေ့ခြင်းနဲ့ရနိုင်ဘူးလို့တစ်ဖက်ကလီဗာပူးက โจจีน your vinyl dance วายีควีนလေကစားမတယောက်အသက်30ရှိတဲ့ကစားမကိုလည်းအလွတ်ပြောင်းွှေ့ခြင်းနဲ့ရနေတော့အစ်စ်ပြောင်းလဲဖွယ်စည်းမဲ့ကစားမတွေမှာမလိုအပ်တဲ့ဒါဖီးယားနေလူကစားမမျိုးတွေ maybe grezman ဟာ messi နဲ့အတွဲညီပဲမဲ့ဒါ fle continue grezman တို့ကလည်းထွက်သွားနိုင်တဲ့အချိန်နေမှာလာစားမြင်းနေကစားမတွေကိုသူတို့ဘက်ကရှင်းထုတ်တွားနိုင်ကြရင်ဒါဘာစီလိုနာနေလာဘိုတာရဲ့၃နှစ် plan ဟာ messi တူလက်ခါနိုင်ဖွယ်ရှိလို့ messi ကလည်းဘာစီလိုနာမှာဆက်ရှိပြီးတော့ စာချုပ်အခွေးတို့အပါအဝင်ရော်နီဂူမန့်ရဲ့ revolution အသိတ္တမှာထပ်ပြီးတွေးရနိုင်ဖို့ရှိတာပါပိဋ္တတ်တွေကယောဘလူမြင်ကြလေကိုယ့်ရဲ့အမြင်လေးတွေကိုကိုမ္မတ်မှာဝင်ရောက်မှတ်ချက်ပေးပါလက်ရှိအတ္တမှာမက်ဆီစာချုပ်တတ်တန်းတွိုးတယ်လားမတို့တင်ဘူးလားဘလူထင်ကြလဲကိုယ့်ရဲ့အမြင်တွေကိုကိုမ္မတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမြီး